ီဘက်မှာကျွန်တော်တို့ special suspect နဲ့ကျွန်တော်ဒီတော့အမိုက်စားတစ်ခုကျွန်တော်စီစဉ်ထားရကြဒါဘာလဲဆိုလို့ရှိရင်အရင်ပုံစံမျိုးကျွန်တော်ကနေပြီးတော့ challenge ကြီးခေါ်ရရှိတယ်ကျွန်တော်ကိုပြန်ပြီးတော့ challenge ဆိုရက်ခေါ်ရရှိတယ်အဲ့လိုမဟုတ်တော့အဲ့တော့ဒီဘက်မှာ traditional လေးကျွန်တော်တွေစီစဉ်ထားတယ်ကျွန်တော် traditional လေးဖြစ်အစီအစဉ်လို့လေပရိသတ်များစတဲ့တက်မှာဆိုတော့ကျွန်တော်လုံးဝယုံကြည်တယ်အားလုံးကသဘောကျနေပြီးသားဖြစ်တယ်ကျွန်တော်တို့ true or drink ဒီနေ့ဆော်ဖို့ရှိပါတယ်ဗျာအဲ့ဒီတော့အထူး special ကျွန်တော် special guest ကိုကျွန်တော်တို့ဖိတ်ခေါ်ထားပါတယ်သူကတော့ Jessica Data ပဲဖြစ်ပါတယ်ခင်ဗျာသူတော့ကြာပြီကျွန်တော်ပြောထားရတာအဲ့တော့ဒီနေ့တွေ့ပြီဆိုလို့ရှိရင်တော့အားလုံးတည်ပြီးသားတိုင်းပဲကျွန်တော်တို့ဘယ်လိုမျိုးကိုနေမေးတော့ Okay အခုကနေပြီးတော့အခု host လို့တော့ဒီမှာလေးခေါ်ဆိုအခု special guest ဖြစ်သွားပြီခုနှစ်ယောက်အဲ့လေကို special guest အခု guest မဟုတ်ဘူး special ရမ်းမိုက်တဲ့ Okay အဲ့ဒါတွေဖြစ်သွားပြီဟုတ်ကဲ့အားလုံးမင်္ဂလာပါကျမတို့ဒီကနေ့ဆိုလို့ရှိရင်နည်းပြောင်းသွားပြီကျမတို့ဒီအခန်းလေးတွေကလည်းနည်းပြောင်းသွားပြီကျမတို့ Dancing မြန်မာရဲ့ပြီးတော့လို့ရှိရင် Grand Royal Smooth on Stage ရဲ့ပူပေါင်းပြီးတော့ဒီ Truth or Drink အစီအစဉ်လေးကို Truth or Drink True or Drink ဟုတ်ဘူး Truth or Drink ရှိုက်ပြီးတော့ဆက်တော့ပြင်ရအောင်ပါ Truth or Drink အစီအစဉ်လေးကိုဒီကနေ့ Special Guest နှစ်ယောက်နဲ့ပေါ့နော်ကျင်းစပ်ပြီးတော့မှဖြစ်ပါတယ်ဟုတ်ကဲ့ဗျာအဲ့တော့ Game Link ရဲ့ဟုတ်ဒီမှာမင်းကလေးစတာမကောင်းပါနဲ့ဂိမ်းလေးရဲ့အထားလေးကဒီမှာတယောက်ချင်းစီဒီမှာမိကုန်းကိုနှိုက်ရမယ်ဒါကိုကန်ရမယ်နှိုက်နိုင်မယ်ပြီးရင်ကြားတဲ့ဟာကိုဖြေရမယ်ဖြေရင်ဖြေကောင်းတဲ့အတိုင်းပဲဖြေရင်ဖြေမဖြေရင်တောက်အမှန်တိုင်းဖြေရမယ်ကွာတရားအမှန်တိုင်းမဖြေချင်တောက်လိုက်နော်ရေရေခဲလုံးကြီးအကြီးကြီးပဲကွာရေခဲလုံးစားကြည့်လဲစားလို့ရတယ်ကွာစားပါအကုန်စားပါတော့အကုန်လုံးပါတောက်ကပါစားမယ်တောက်ကပါစားပါအဲ့တော့အခုအစင်းလေးအောင်ဖြစ်ပြီလားရယ်ဒီပဲဒီမှာကျမနည်းနည်းချားနေပြီအဲ့တော့လေကျမတို့ဆဆချင်း cheese thing နဲ့စားလိုက်မယ်ကျမတို့အော်ဖြစ်ချင်တော့အကုန်ရတယ်ပြောတော့မိမရပါပြီဆိုအဲဆောင်းနေတော့လာမိမရပါပြီဟုတ်လားကျမလေးအဲ့လိုလေးလာမှဆိုကြိုပြီးကာအမေလေးတော့ပဲအသားပေးရင်ယူလိုက်ရတယ်အဲ့ဒါဆိုလို့ရှိရင်ချားနေတော့ကျမလက်တရတုံးနေပြီကတ်ကတ်တတ်ဖြစ်နေပြီအဲ့တော့ကျမ cheese thing နဲ့ကျမတို့ cheese thing နဲ့စားလိုက်မယ်โอเคဗျာโอเค cheers ကဲဒါဆိုလို့ရှိရင်ကျွန်မထုံးစံအတိုင်းကျွန်မအရင်ဖြေပြန်နော်ဖြေပြားဖြေပြား echo scroll မလုံးနဲ့တော့ echo okay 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 ကျွန်မအရင်ထိုက်ကြည့်တယ်ဖြေဆုံးဟိုင်းကျွန်မမျိုးလိုချင်ဘူးကျွန်မအလဲအဖောက်နိုင်မယ်ကဲဘာဆောင်ရေဘသူကိုမားတဲ့ခုချိန်ကြည့်တယ်မပြောပြရသေးတဲ့လျှို့ဝှက်ချက်တဲ့သို့မဟုတ်အလွဲတစ်ခုကိုပြောပြပါတယ်ပြောရရင်ကျွန်မမှာလျှို့ဝှက်ချက်ကတော့မရှိမရှိသလောက်ပဲဟုတ်တယ်ကျွန်မ open book ကြီးဒါပေမဲ့အလွဲကတော့ရှိတယ်အလွဲတစ်ခုကကြတော့အဲ့ဒီဥစားအကိုရှက်တက်လားမရှက်တက်ဘူး okay ကိုကအရှက်မရှိဘူးလေချက်ကြောနဲ့ချက်ကြောနဲ့ငွေကြေးနဲ့ငှားပြန်တယ်အဲ့တော့အကိုမရှက်တက်ဘူးဆိုတော့တခါပြပြလိုက်တယ်ဘယ်လိုမျိုးလဲဆိုတော့ကျွန်မက live လွှင့်တယ် live လွှင့်တယ်ဆိုတာဒီအလုပ်တစ်ခုနဲ့ကျွန်မတို့အဲ့လားသွားပြီးတော့ live သွားရိုက်ပေးရတယ်မှာသွားလွှင့်နေတဲ့အချိန်မှာအောင်တန်တန်လေးပြောတာပုံမှန်တိုင်းကပေါ့အဲ့လိုစကားပြောလာမှရှိချွေချွေးရထွက်လာတဲ့မှာယူဆိုလဲတချင်းဆိုလို့ရှိရင်အင်းနေမဲ့လဲချွေးထွက်လာအဲ့လိုအဲ့နေမှာဖြစ်ချင်တော့ကျမကဘရာမွတ်သွားမှုအဲ့တော့ကျမတို့လို့ဆိုအင်းနေရဒီလိုကြိုးချောင်းတော့ကြောပြပလာလို့ဆိုကျမအပေါ်ပုံမှန်မကြိုက်လို့ကျမသူလည်းမွတ်သွားဘူးအဲ့မွတ်ဘူးလားမွတ်ဘူးတိတ်ပဲကတ်တာလားโอเคโอเคဖိုင်ဘာဖိုင်အဲ့တော့တိတ်လေးပဲကတ်သွားချိန်မှာကျမချွေးတွေထွက်လာကျမပြောလို့ရှိရင်အမောင်အောင်ရရမ်းတယ်လို့ချွေးတွေထွက်ချွေးတွေထွက်လာတော့တခုကဘတ်ဆိုပြီးအပေါ်ပြုတ်ကျသွားတယ်အဲ့ကျမမသိဘူးကျမကဒါဒီလိုမျိုးလိုက်ပြဆုံးနေတယ်ဆိုတော့အိမ်ပြန်ကနေချက်မှာဟမ်ဟမ်အဲ့လိုတော့တခုမှရှိတော့ဟိုဒါလေးပေါ့လေအလဲလေးရတော့ပြီးတော့အမရိုက်ကူးရေးသမားတွေကစောင့်ပြီးတော့ကြည့်နေတဲ့ချိန်မှာအော်ဒါလိုက်ချတာကျမမတွေ့လိုက်ဘူးဒါပေမဲ့ကောက်ရရပါလားမသိဘူးကောက်ရရလူကတော့ကြားပြန်ပေးပါပေါ့မင်းကကျမထိတ်ကလေးမှကတ်လို့ရပါတယ်ကျမပြောပြတာပါအဲ့ဒါလေးကတော့လွယ်ပေါ့နော်โอเคရှက်တော့ဘူးဆိုရှက်နေပြီအခုကောက်ရရလိုက်နေရအခုတော့ကတ်လာသေးတယ်ဒီထဲမှာအေးတယ်ကဲ့အေးရတယ်လေတော့ဒါကကျမပထမအုပ်ဆုံးရဲ့အလွယ်လေးပေါ့အလွယ်လေးလွယ်လေးကဲဒါဆိုလို့ရှိရင်ကိုတေစာကြီးကိုတေကြီးအဲတောင်းပါကိုတေကြီးကတောင်းမယ်တောင်းမယ်ကြီးပဲလုပ်နေတယ်နော်ဒီကမင်းကိုနိုင်မထီမတော့အလေရပဲနိုင်အလေရပဲနိုင်ရကြိုက်အလေရနိုင်โอเค6 6ဝါသနာပါရပေါ့ကိုရနိုင်ပြီနော်အေးကဲကြည်ကြည်လေးဒိန်တူချင်းချင်းဆွဲဆော်လာခံရဘူးလားတော့တစားရောနန်းခံရဘူးလားတော်တဆာတော့နန်းခံဘူးရမယ်ရုပ်တော့မရှိဘူးခုနကအဲ့ဒါပြောနေတာဟုတ်မလို့နန်းကပေါင်းပြီးတော့တွန်းပါလေတဲ့မလားဒိန်တူချင်းချင်းဆွဲဆောင်တော့ခံရဘူးလားဆိုတော့အမှန်တိုင်းပြောရင်ဒီမလေးပြောနေတာကိုမေးကုန်နေပါအမှန်တိုင်းပြောရင်ပြောလို့ဘာလို့အေးမဟုတ်လေအကူကပြောရမှာလေမပြောတော့အမှန်တိုင်းပြောရမှာဟုတ်တယ်မပြောရင်တော့ပြောရင်ပြောရင်မတော့ပါဘူးပြောရင်မတော့ဒါပေမဲ့အများသောအဖြစ်မတော့နဲ့ပြောလေတောက်လို့ရတယ်ကျမတို့စမှုတာကြိုက်တော့အဲ့တော့ကျမတို့ပြောလေတော့လေတောင်းရင်လည်းပြောမယ်လေဘာဖြစ်လဲချမ်းလေချမ်းလေဘာဖြစ်လဲနော်အေးအမှပြောပါတော်တော်ပြန်ချက်တိုင်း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 ချက်ဒီမှာလေးကတင်းတာဆိုပြိတက်ကိုတည်အောင်ပြပြလိုက်တယ်
กิจสารเลยหัวเลยเพียเลยน้ากูขอว่าจะกิจสารฮะน้ากูขอเพียอยู่ชอบร้องเนี่ยเลยฮะเฮ้ยน้ากูไล่หัวเลยน้าเมนูชิ้นนี้ก็เซซอนน่ะတော့เอ่อคันอาบูแล้วဆိုတော့ကျွန်တော်ကဆွဲဆောင်မျိုးမျိုးကျွန်တော်ရမ်းကြိုက်ရမှာပါဆရာပါကျွန်တော်အဲ့လိုမျိုးနေတော့ခဏခဏတော့ဆွဲဆောင်အောင်ခံရဘူးပါလေခံရဘူးတယ်ဆိုတော့ဒီလိုပါကျွန်တော်ဒီအဲကြုံဘူးတော့ဗောလေဒီဘေးရောက်နေပြီကြုံဘူးနေမှာအဲ့လိုမျိုးကျွန်တော်လည်းသဘောကျတော့ညီလေးပါလေဟိုအဲ့လိုပြောတာညီလေးလို့ခေါ်လာညီလေးဗောတော့တစ်ခါရရင်ညီလေးခေါ်တာဗောဘေးလို့ခေါ်တာရရင်ဘေးတော့ဆိုးတော့ကြာတော့ဟာလေတော့ရှိခဲ့ဘူးပါလေမတော်ဆောင်နာမတော်ဆောင်တော့အနန်းတော့မခံရတော့ဘူးတော့ထင်ပါလေဒါတော့မှန်တိုင်းပြောတာပါဟုတ်လို့ဆိုနန်းခံတယ်ပိတ်ပါတယ်ပိတ်တယ်ဆက်ပေးတော့ပေးတယ်ဒါသူတို့မနန်းတော့ကျွန်တော်မတတ်နိုင်အဲ့လိုမျိုးဒါအဲ့လိုမျိုးထိလဲကျွန်တော်မရအောင်စိတ်ရရင်ညို့တယ်ခံပါအောင်ပါတော့ထိတ်ကညို့နောက်မေကုန်းတစ်ခုကကိုရောဆွဲဆောင်ဘူးလားမပါဘူးလေညီမလေးမပါဘူးလေသူ့လက်ရောက်မှာဆိုလို့သူ့လက်ရောက်မှာပါဘူးလေကဲမေကုန်းလည်းရောက်အာလိုက်ချလိုက်တော့မေလိုက်ချလိုက်တော့ခါရပြရရှိခုလားမင်းသူချင်းသဘောကျတယ်ဆိုဟုတ်လားနော်ရှေ့လိုက်တဲ့မေကုံးဆိုတာအဲဖာတဲ့အဲ့ဒါခတ်မယ်နဲ့ဒီမလဲရှေ့ကြီးပဲမဟုတ်လေအဲ့လိုရောက်တဲ့အဲ့လိုမဖတ်နဲ့လေအော်ဖတ်လေယူရလဲအေးမဟုတ်ဆောင်းပေါင်းလို့ဆောင်းပေါင်းတဲ့ကာကြီးကကိုရဲ့အချစ်ဆုံး close အဖြစ်ဆုံးတငယ်ချင်းတောက်ကိုဖုန်းခေါ်ပါတယ်ဟဲ့ဒုက္ခပဲခန္ဓာနာပြီးတော့တဲ့ခန္ဓာနာသူ့နာမည်ကို hangover ဖြစ်ရင်းနဲ့ဘာလုပ်လဲမေးဘာဖြစ်တယ်လဲမေးကြည့်ပါတဲ့မေးကြည့်ပါတဲ့မှန်အောင်ပြောရင်တောက်စီရမလို့ဘူးတဲ့မှားရင်တောက်ရမှာအကျွန်တော်သိတယ်သူဟန်ဝါရပါလို့အဲ့ဆိုကိုဒီဆောင်ဖုန်းဆက်လာ Hello Hello ကိုဒီသားရှိလားညီမလေးမွေးရင်ဘာလုပ်လဲတကယ်ဆက်ရမှာလားအဲ့ဆိုရင်ဒီကိုဆက်မယ်တကယ်ကြီးပြေးပါအောင်အဲ့ဒီမလေးအေးဟုတ်တယ်ဆက်ဆက်ခိုင်းတော့မှာလေးတည်လားအားဆက်ရမှာဗောအားဆက်ရမှာဗောအားမှာဖုန်းလေးလာ close friend close friend ဘာတူလဲဖုန်းနံပါတ်ကဘယ်လောက်လဲ Jessica Dada Jessica Dada Jessica Jessica Hello Jessica Hello Jessica တော့အကျမူရင်လူတိုင်းကိုအကုန်လုံးပတ်နန်းနေသူအဲ့လိုသူလေယူလေမဟုတ်ဘူးစကားကိုပြောရတာနဲ့ကြူတယ်သက်ဆိုးနော်ဆက်ကြည့်မယ်တော့တကယ်လို့ခေါ်လို့မရဘူးဆိုရင်တော့ခေါ်လို့မရရင်တော့တောက်လိုက်မယ်လေငွေနေအဲ့ဒါအပေါင်းအသင်းမကောင်းတော့ယူတော့တယ်အဲ့လိုဖြစ်သွားတော့ထရပီဟုတ်ရင်ထရပီထင်တာပဲကိုတယောက်လားဟုတ်တယ်ဆရာလေးဆရာလေးဆရာလေးကိုဖုန်းနဲ့ခေါ်ပြီးမေးပါတော့ဒုက္ခပါဆရာလေးကိုဆရာလေးကိုပြောလို့ဟုတ်တယ်ထဲမှာလားဆရာလေးကဘယ်လိုစိတ်တယ်ဆရာမကြီးဆရာလေးကိုတရားစကားမှာကွာတယ်အာဆရာလေးတကယ်ဘုံထောက်တော့မှာဆရာလေးဆရာလေးတပည့်တော်နဲ့မေးချင်လို့ဘုံထောက်တော့လားလေးဇန်နီလေးဇန်နီနော်ဆရာလေးကပေါက်ကဲ့တယ်အဲအခု live လုပ်နေတာနော်စကားတွေရှောက်မပြောနဲ့နော်တောင်ပြောမှပြောအေးချိုးပြောတာ Hello Miss Sunny ကျွန်မ Jessica တတာပါဟမ်အဲ့ဟုတ်တယ်အခု live လုပ်နေရတဲ့ season တော့ Facebook မှာ live လုပ်နေရနော်ကင်တနာရေမလုပ်နဲ့နော်ဒီပါကျွန်မမေးခွန်းနေမေးခံလို့ကိုယ့်ကိုဝိုင်းဖြေပြီးတော့ပါဆိုဘာလုပ်လဲပေါ့မှားတဲ့ဟာလဲကွိ hangover ဖြစ်ရင်ねဘာလုပ်တက်လဲတဲ့မေးကြည့်တဲ့အမှန်တိုင်းဖြေတဲ့ကွိ hangover ဖြစ်ရင်ဘာလုပ်လဲတဲ့ hangover မူးနေတဲ့အချိန်ကိုမေးရပေါ့နော် hangover ဆိုတော့နောက်နေ့လားမူးနေတာအချက်တွေပြောပေါ့ပါဆိုတော့မေးကျွန်မတို့မလုပ်ဘူးအေးနောက်နေ့ပေါ့အေးနောက်နေ့ပေါ့ဟဲ့အဲ့ဒါတည်းတည်းပြောပြလိုက်ပါဦးတနိုင်ကလုံးကြည့်နေရနော်အေးတော့နေတာဟုတ်လားလေကျွန်မကိုရ hangover AC ပဲเนาะ AC ရဲ့တော့သူခင်းခိုးရဆရာလေးဆရာလေးเนาะဟိုဘယ်ဒီလရှိမှာထားပြီးဆရာလေးညားပါနဲ့ဆရာလေးဆရာလေးကမကောင်းဆရာလေးဆရာလေးเนาะညားပါ hangover ဖြစ်ရင်မထတာဘူးဟိုကထတာညတော့ဘာထနိုင်တာလဲ तू ကညီမလေးကုတိစာမိစန်နေ तू hangover ကြောက်ဖို့ကောင်းတယ်ရန်ဟုတ်လားမိစန်နေ okay ညီမလေး तू ဘာထနိုင်တာလဲကိုညီမကိုမသိဘူးအဲ့ဒါပြောပြပါအော်အေးရထားတယ်သူတော့မလုပ်နဲ့သူတို့ချင်းချင်းနေရမလဲပပပပတည်းโอเคကဲဒါဆိုလို့ရှင်တော့တိတ်မခါဘူးပေါ့ပြင်မူတဲ့အချိန်ဘာလို့လဲမရမဟုတ်ဘူးတဲ့ဟန်ကိုဆက်ပြောတာ out of question out of question ဒါပဲတော့ဘာမှမိုက်တယ်ဆရာလေးကျေးဇူးများကြီးပါဆရာလေးကျေးဇူးပါဆရာလေးမဟုတ်တော့ဘူးဆရာလေးထွက်ပြီထွက်ပြီရှောက်ပြောနေသူသွားလို့ထွက်နေရကြာပြီဒီစနေကထွက်သွားပါပြီသူစပြီးတော့ပြောနေတာထွက်သွားပြီဆိုလေဟွာတို့တနေ့ဆရာလေးတောက်ပြတာတောက်ရက်ပဲခတ်ပါတယ်ဆရာလေးကပြန်ထွက်လာပါပြီ baby ဖုန်းချလိုက်တော့မယ်တက်တာโอเคတက်တာကျေးဇူးပါတက်တာတက်ပြန်ရောက်ပြီကျမကလစ်ပြန်ရောက်ပြီရောက်ပြီကျမဒါမဲ့ဒီနေ့ကအခုက smooth တယ်ဆိုပါ smooth အကြောင်းနဲ့ပတ်သက်ပြီးကျမတခုလောက်လေးဖြည့်ချင်တယ်ရပါဖြည့်ရပါအဲ့ဒါကျမလေးကုန်းလေးဒါလေး smooth နဲ့ပတ်သက်တယ်မိကရရရရကဲကိုရဲတဲ့ smooth အဖြစ်ဆုံး talent တခုကဘာဖြစ်မလဲတဲ့မသိဘူးအဲ့ဟုတ်လားမသိဘူးလေကတချင်းအဲ့လိုမျိုးအော်ဟာသူများတွေအတန်းနဲ့လိုက်ပြီးတော့အတုဆိုတော့ဒါမဲ့အဲ့ဒါအရမ်းများနေပြီကျွန်မဆိုပြတာအဲ့ဒါကျွန်မမဆိုတော့ဘူးအဲ့တော့ကျွန်မအခုကျွန်မတောက်လိုက်တယ်ဆိုတော့ဒီတန်းနဲ့တောက်နေရပါလေဟုတ်တယ်လားဆိုပြဆိုတော့ဒါရတယ်အဲ့ဆို user နဲ့တောက်လို့ပြအဲ့ဒါတော့ဖောက်လို့ရတယ်โอเคအော်မနှစ်ချီထွက်လာအေးတော့
ยูซินาปฏิปขะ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 มึงเปล่าปฏิปขะปฏิปขะปฏิปขะอ๋อเสี่ยม่าเลยเสี่ยม่าปาลีเนี่ยแหละสว่าเนี่ยปฏิปขะอ่ะแกซื้อไปเนาะเออครับเพราะว่านี่ซะเออว่าบาเลยปฏิปขะอะถ้าจะชินเราไม่เข้ารู้แล้วเนาะเฮ้ยเด้อยาดาโอ้ขนาดเลยนี่ไม่อยู่แล้วใช่ไหมใช่อยู่แล้วอย่างฮักเด้ฟงลิเซจูมินลิกาวไกบีต่อไปเราเลยบอกสิยูจิหนาเลยว่าจม้าลูกสวยเราไปหนาค่ะจม้าสับหนาไม่กันเลยเนาะดูๆอยู่สมูทเพียงแต่นี่จม้าอ่ะเนี่ยโอ้สมูทสตาร์ไลน์อ๋อสมูทสมูทจนได้อะไรไม่ได้สมูทจะดูเลยดูเลยแล้วอภิญญาไม่ได้ยังมาบ่สมมุติจะมาผิดวิสุจูสมมุติมาเทวะไหนมั้ย Yes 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 ไหนดิเนาะอย่าตลอดมาเลยช่วยก่อนเนาะกูหาชูเลยซุยูกันน่ะมากูบะโดมามาลุเตะอย่าตะคู่บ่ผิดมั้ยเนี่ยชี้ชูด่าแหละยูกันน่ะมาลุเตะอย่าตะคู่ซะไม่ชี้อูดิกูลุด่าเลยเหรอฮะใครล่ะไอ้ชี้อ่ะซะกูยีชูกันน่ะมาอีบะฉะล่ะโอ้ยยูกันน่ะมาอีก็บ่บาวูไอ้ไอ้ตะคู่ก็ชี้ด่ายูกันน่ะมาทมิงก็ซ่าล่ะกูမလုပ်တဲ့ຢာတခုအားရတယ်မရှိဘူးရေကန်းထဲမှာအင်းမပါဘူးဒါပေမဲ့ဆောက်ဘူးအဲတချင်းဆိုတာပေါ့တချင်းဆိုတယ်ကျွန်တော်ကလုပ်တယ်လုပ်လို့ရမှာရေကန်းထဲကလုပ်တယ်ဒီဟာတချင်းဆိုလားရေကန်းထဲမှာဆိုရလေသူ့ကိုရှောက်ပြောနေဆိုရလေတချင်းဆိုတယ်ရေကန်းထဲမှာအကုန်လုပ်ရအကုန်လုပ်တယ်လုပ်လို့မရတယ်အကုန်မလုပ်ဘူးလုပ်မှာဒါပေမဲ့ဆားတာလို့ဆိုတော့ရေကန်းထဲမှာအိတ်တာတို့ရေကန်းထဲမှာအိတ်တယ်အိတ်တော့အေးလို့လေဒီခါကျရင်မိပြက်တဲ့ခါတော့ပေါ့အေးကုန်းလာရေကန်းထဲအေးရေကန်းထဲတော့အိတ်တယ်အိတ်တယ်ဟဲ့တမန်တလေးတခါတခါဒီတောက်ထဲတော့အကုန်လုံးလေးဖြတ်မယ်နော်အကုန်အဲ့ရက်ကလည်းတောက်သေးရယ်နော်အဲစိုက်လို့ပါဒါတော့ကဲဒါဆိုလို့ရှင်နီနီကလည်းအာကြိုက်ပါလားလဲပဲနော် yes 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 ကျမဒီဘက်လေးမိကုန်းလေးကျမလည်းနည်းတော့ရဲလျက်နှမ်းဖြစ်တယ်ကျမဒီလိုလိုက်မယ်ဟဲ့ခတ်တယ်တော့ဟဲ့ဘာကြီးလဲကြောက်သွားပြီကြောက်လိုက်တာဟဲ့ဘာလဲပြောပြပါဦးရှာနဲ့မျက်ခုံးကိုထိအောင်လုပ်ပြပါတယ်ရှာနဲ့မျက်ခုံးမလုံးနိုင်တော့ထိကြည့်ပါကိုဆွဲရပါယူယူမျက်ခုံးကအရှိမလားဖော်ယူကိုဒီစားမျက်ခုံးရခိုင်းတာမဟုတ်ဘူးလားယူရှာဒီလိုတော့လားကိုမျက်ခုံးဟဲ့ပြောမရောပြန်ပြီးရောအောင်တော့မနေရအောင်ဒီအဲ့အဲ့တော့မဖြစ်နိုင်သူတော့တောက်ဆင်ချင်လို့ဒါထည့်ထားတာပါသေးလားညီမလေးနှာခေါင်းတော့မထည့်ချက်ကိစ္စနေလည်းမထည့်တော့ဘူးကွာထည့်နေရလားလောက်ဘူးဟုတ်တယ်ဟာရောက်ပြီလေရောက်ပြီလေခေါင်းတော့ငါးချက်မှလေးမလွယ်ပါဘူးလို့ပါတောက်တော့ညီမလေးတောက်တောက်ချလိုက်တော့မယ်ကွယ်တောက်ချလိုက်အဲ့ဘာလို့အဲ့လောက်ထိလွယ်ထားကြီးကြာနေလားတိုက်ချတာသိစုရတယ်တဲ့အေးမြင်နေပြီတော့ချမယ်အေးစင်အစင်ပြေတော့အားလုံးပဲကဲကျမဖက်ပြဲသွားပြီဟုတ်တယ်ရပါပြီမြန်နေကိုရဟိုင်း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 တန်နေတော့ဝင်တော့မယ်အေးတောက်နေရဟောရကြီးကျမချက်ပြီးရယူပါသူပြေတကားစားဆက်ဖိုင်လေဆောင်းပေးမလေးနည်းစစ်ကြည့်မယ်တဲ့ရွှဲကုန်သေးလားပြီဗျအဲ့ဟိုရေးပါလဲဘသူလဲဟိုပါဥပုံညရေးတာလား ice cream you scream we all scream for ice cream ကိုရတုံးချိန်အမြန်ရုပ်ပြပါတယ်ကျမဘလူးကလုံးတော့ဘလူးလုံးတော့ဘလူးဘလူးကလုံးဘလူးကလုံးတော့ဘလူးလုံးတော့ဘလူးလုံးတော့ဘလူးကလုံးတော့ဒီကကျမတို့ကြာဒီချန်စီရအောင်ကွာဘူးကလည်းနည်းနည်းဝင်နေတယ်နည်းနည်းစားတယ်အဲ့လိုမျိုးဆိုတော့ ice cream ice cream you scream you scream we all scream for ice cream အဲ့ဒါဒီကတော့ဒါရှိကတော့တော်ပြီ ice cream for ice cream ice cream you scream we all scream for ice cream အဲ့ရရ ice cream ရန်ဘလူးမဟုတ်ရန်တော်တာချက်စခေါ့ queen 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 ရှင်းကြောင်းလေကျမရနေဒါမျိုးတွေကလွယ်လုံးတော့သူတောက်ကမတော့တယ်မိုက်နေတယ်ရှင်းတော့မတော့တည်ရဲကျမဖြည့်တဲ့တောက်တယ်ကျမအခုလည်းရောက်သွားပြီလားဟုတ်တယ်နိုင်ပြီကဲ ice cream you scream တော့မလုပ်တော့ဘူးအခုအတူပါအဲ့ကျမအတူ ice cream you scream must scream must scream ကြိုက်လား ice cream you scream must scream must scream ကဲကိုချစ်သူနဲ့တွေ့ပြီးမနှမ်းခင်ကြိုတင်ပြင်ဆင်မှုလုပ်လို့ရှိလားတဲ့တက်စင်တော့တော့နှာခမ်းဆစ်ပြောတခုနှာခမ်းကို soft ဖြစ်အောင်လွတ်တော့လုပ်နေလိုက်တာတော့ဟုတ်ကဲ့အဲ့တော့ကြင်ကြင်ကြီးပဲပေါ့ကျန်းတယ်အာကြိုက်တာညာကြိုက်တာအခုမ smooth ဘူးပေါ့ smooth ရအောင်လို့မှုန်းပြီးသားအာမဟုတ်လေ smooth တဲ့ဆိုဆန်းချင်တာမှုန်းရအာ you ကျွန်မထားတောက်လိုက်တော့မှ smooth နဲ့လေးပင်းနေရတော့ကွာတဒါရ smooth နဲ့ပင်းတော့ကျွန်မကြိုက်ချင်မွေးနောက်ဆိုတော့တော်သေးတယ်ဟုတ်တယ်ဟဲ့ရင်မွေးမလေးတော့ whiskey နဲ့လေးထွက်အာလေမရှိတဲ့ရောမနိုင်ငယ်ကြိုတိပြင်ဆင်မှုတွေတော့တိတ်လုပ်လို့မရှိပါဘူး။ဘာဖြစ်လဲဆိုတော့ကြုံကြုံလို့ဆိုတော့လေ။အော်။မနိုင်ငယ်ကနန်းမှုတော့ကြိုပြီးပြင်ဆင်သွားမှာလား။ကြုံကြုံနဲ့နန်းတာ။ဟဲ့ကြိုးလို့ဆိုတော့လေ။လေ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 ဆင်လို့ပါ။နေရာမယွေလို့ဆင်ပြေမိမပဲဒုက္ခပဲလူလစ်ဆင်လို့မိမမဖြစ်ခင်မတိုင်ခင်ရလေ။အော်မိမမဟုတ်ဘူးလို့များပြောမလားလား။ဟုတ်ဘူးမတိုင်ခင်ရမတိုင်ခင်လေလေဆင်လို့ပါဆိုတော့ဆင်ရှိပါနဲ့ဟုတ်ကျေးဇူးပါ။လောက်ပါအောင်ကျွန်တော်တိတ်လုပ်လို့တော့မရှိဘူး။အဲ့တော့ကျွန်တော်ကဘာမှမသိလို့ပြင်ညာမယ်။ baby baby character smooth နေကုန်ဖြစ်။အဲ့တော့ smooth ထဲကတော့ဘယ်ဟာတက်ဖြစ်ချင်လဲ။အဲ့တခုနိုင်လား။လာပြီးစမှုမေးကွန်းခွန်ပါဟုတ်လို့ဆိုတော့ကျမတို့က ground wire smooth on stage ဆိုတော့ကျမတို့စမှုမေးကွန်းဖြေရမယ်
စိတ်ညင်းโอ้น่ะตัวจริงโอ้น่ะตัวจริงจิ๊กจิ๊กพัดน่ะโอ้ยยาวๆพี่ดอกแฟนเนี่ยพี่ก็อยู่ดีๆทีนี้เนาะเออกูไจ้แต่เตียวต้องบ่ฮู้กูครัชกูเด้ตริถาไม่อยากลบพูเด้สมูทอภิษงนีแลนเนี่ยเออางาเปล่าเนี่ยทีนี้ไม่อยากลบเสียไม่รู้เปล่าไอ้ยุคกูเมียนน่ะเนี่ยไอ้ยุคกูเมียนน่ะเนี่ยงาติบิเว้ยนี่ว่ะซินซ้าณีบิตัวซินซ้าณีบิลบเสียไม่รู้เลยหรอครับกูครัชโซเชียลเนี่ยกูมองอ่ะติดอ่ะว่ะตริถาไม่อยากเลยจม่าเปลี่ยนแพ้ได้เลยจม่าไจ้ได้ตะหยอกกูจม่าบ่าลุกกูเลยสอลุกได้ยาอายายพี่เลยจม่าลุกได้ต้องลุกได้เลยโดนข่าวเว้ยเก๋บ่จม่าเก๋ชะไล่ตาบ่เออจม่าเนี่ยจม่าตัดนี่ล่ะตัดนี่ล่ะจม่าเก๋เออသွားပြီဘယ်နောက်တော့ကြေကြလူတွေအားကြီးချင်မှကြေကြအဲ့လိုလုပ်ကြတာရှိဘူးသွားပြီးရောလို့တော့ခိုင်းကြေတယ်ဆိုတော့ဟုတ်ကြေတယ်ဆိုတာလေယူယောက်ျားရေမသိပါဘူး SD အဲ့ဟုတ်ကေအဲ့အကေပေါ့အဲ့ကေပေါ့ကျွန်မအဲ့လိုအဲ့လိုလေးအဲတက်တက်တာကြေမူလာပြောလားအဲ့မူလာအဲ့ဘာလို့ကေတာလဲမူလဲဆိုမူလဲပေါ့ကေကေမိုးလေအော်ဟုတ်ဘူးကေကေမိုးပြောတာစားနေတာကေတယ်ဆိုတာမူလာပေါ့အော်ဟုတ်ကဲ့အဲ့ဆို W ကကြာမှာဖြစ်မလားမူလာပေါ့မူလာပေါ့你给那给那个咱们叫乌拉乌拉乌拉哦不要乌拉哦ဒီပြည်ပြည်လိုမျိုးလုံးလာတာ crush အဲ့လိုမျိုးလေးပါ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 အဲ့လိ
ဘာအကြောင်းနဲ့ပဲဖြစ်ဖြစ်တဲ့မူးရင်ဆိုတဲ့သချင်းနဲ့မူးလေတော့ဘာဖြစ်မလဲတဲ့အဲ့သချင်း opera version တော့အေးမှတွေ့ပြီဟိုးလာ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 ဟိုးလာသချင်းလေဟိုးဆိုတော့ပါတယ်အေးဝင်းဆိုချင်မူးဝင်ဆိုချင်ဒီဆိုဆိုညိုင်းဆိုညိုင်းဆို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 ယူဟော့ဆာအိုင်ဟော့ဆာယူဟုတ်တယ်ဟုတ်တယ် sorry sorry ဟောဝါပိုင်းလည်းတော့ပြောမူးဝင်ဆိုတဲ့တချင်ရေလို့တော့မရှိဘူးဟုတ်လားမူးဝင်တချင်ကိုမဆိုတော့တာအန်နာဘန်းဆိုပြအဲအော်ရီဆိုတာမဟုတ်ပါဘူးမဆိုချင်ဘူးလေမူးကလာအမွေကမွေဒန်ဆာဖြစ်သွားပြီဒီစကိုဒန်ဆာဒီနားလေးမှာနည်းတော့ပါဒီစကိုဒန်ဆာဖြစ်ပြီဒီစကိုဒန်ဆာဘူးလေအာအကုန်ချီတပြေအကရေအကုန်လာပြီဟုတ်လားဟုတ်ပါမယ်ဒါပေမဲ့မိဘနဲ့မှာတော့ညီမလေးဆိုးဆိုးအောင်အေးအော်ပရာဆိုတော့ပါလေအဲ့လိုထားရှိရင်ထားမဟုတ်ဆိုးလိုက်ပါအော်ပရာလို့ဆိုဆိုတော့ဆိုတော့အချင်းသိမ့်မဆိုးပြချင်ဘူးဟုတ်တယ်အဲဟုတ်တယ်နော်ဆိုးလို့ဆိုရင်ကအောင်ပါတော့နော်တောက်လိုက်ပါတောက်တောက်လိုက်ပါဟာယူများတယ်နော်အဲမတော့ပါဘူးအဲ့လေနော်ဖြောင်းနိုင်ပါလေမူးနေတော့ဟာယူရမူးနေတော့ဟာနော်ပစံလေတော့ဆိုး
ya ni sudah sudah. Ya. Sudah belum ya. Opera ni ni ba. Opera. Opera kali dah sidi kan. Tu kali dah opera ba no mele. Jauh sia ye. Mele. Opera sangat. Ni dah mesti dah dah tu gong ah bi sudah. Alah tu. Ai dah mati dah. Mati dah lu sudah sudah. Opera sia ma ba. Okey. Kan asu cuma kle. Nak so. Tak pu. I don't like aku belum ada couple di jam ada live ni bih cincin cora di leh tram pih ni lah suruh, hala pih ni lah. Si deh. Hala, kuku ada pasan baby ini ada mah ada live link kau macam suruh ini leh malah, ada ada cakap moodi ni, ini ada macam balu ni. Ini ada dulu. Di dalam Thailand suruh no, dulu ini belum biasa. Eh, kah senang biasa. Dulu suruh no dulu ada suruh no, dulu mula suruh no, lalu enggak suruh no, dulu dia cuma ini ada cincin cincin yang turut timah mau leh. Aido, balu balu biasa mah leh, ini ada macam balu biasa mah leh suruh papa moodi ni. 你给我抽的烟呢？哎，这他妈倒的！我顶不住了。也上路了，没票，没票呢。冇嘞，一点冇嘞。哦，把嘞，目的啊，我滴啦，后边就，俺哥哥老老白说了，就把烟嘛，我这嘛白嘛，想的，都嘛没得啊，对啦。就把伊那嘞嘛嘞票嘛，就把伊那嘛一般的嘞票嘛，都得嘛嘞。哎，上当里头抽的嘛，当咯。哦，哎，阿姑是嘞，这是啥人呀？当咯，阿姑是。当咯，来呢嘛？来呢哩，来呢哩嘛哩，sorry，来呢哩嘛哩，都没抽出来。 นั่นเลยอะไรไลน์พี่ยอมไหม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 พี่
ဟုတ်ပါဘူးကျွန်တော်နန်းနဲ့နေတော့ခန်းစားချက်တင်အနမ်းမျိုးစားမျိုးနန်းကခွဲလို့မရအောင်ဒီမှာလေခန်းစားချက်မရဘူးခွဲလို့ရတယ်နော်ဘယ်နှမျိုးလဲရှိရှိရယ်ဘယ်နှမျိုးလဲဒီကိုတင်ရတယ်တော်တက်နေတာပေါ့တက်တယ်တော်တက်နေကန်ကောင်းပါတော့ကြုံပြောထားတယ်ဘဝမှာတကယ်ကန်ကောင်းချင်ဒီနေ့ခေတ်သားရှိရယ်ကျွန်တော်နန်းရှိတယ်ဟုတ်လား respect ဘူဘီခါဘူဘီခါအနမ်းနေလည်းရှိတယ်လုံးဝနေတော့လဲအင်္ဂလိပ်နာမည်လည်းရှိတယ်ဟာဟဲ့ဗမာနာမည်ဆိုရင်တော့မလို့ဝင်လာနောက်ဆုံးတော့ရာနာနန်းကြနဖူးလေးကိုရာတော့ကြီးလိုက်ပြီချစ်လိုက်တာအဲနောက်ဆုံးမှာအချင်းနာနန်းမင်္ဂလာရရမနာလာတော့ Jessica တော့ရမနာနန်းနေစနေပြန်မှာအူးဒီပါဟာရမနာနန်းနေမျိုးစုံရှိပါတယ်အဲ့တော့ကျွန်တော်ကတော့အဲ့လိုမတုံးသက်ပါတယ်နော်တော်တန်ရတယ်။ကြိုက်ဆုံးနာပဲနားလေ။ရှမနာကဥပိ္ပခာနာကဂယုနာနာ။ကြားကျင်ရှမနာကိုကြား။ကြားကျင်ပါဘူး။ကြည့်ကြအောင်ကြည့်ကြအောင်။ကြိုက်ဆုံးနာတော့ကျွန်တော်တို့ဂယုနာနာလေးကိုကြိုက်ပါတယ်။အဲ။အော်ကျွန်တော်ဂယုနာနာလေးနဲ့ကျွန်တော်အိမ်ကနေဖယ်တော့တောက်ခိုင်းဆိုတခါနဲ့။အဲ့လေ။အဲ့ဒါဂယုနာနာကိုကြိုက်ပါတယ်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။သူမိမကာပါလေ။အဲ့ဒါတော့နှစ်ဖူးပဲနန်းတာ။ဟာလေပြောနေဘယ်ချိန်မှာကျွန်တော်ကတော့ဖြစ်မနေပဲသူစောင့်နေသေးတယ်။ငါပြောပြီးသား33နေ43နေကြဖြစ်မှာရှင်းနေလား။ဆယ်လောက်ပေးထားတယ်နော်။စောင့်နေတယ်။ကျွန်တော်ကြောက်အခုဥပိ္ပခာနာဥပိ္ပခာတော့ပါလိုက်ရမှာဥပိ္ပခာရိုက်တယ်ဖြောင်းလို့ရတယ်โอเคကဲတဲ့လေးခလေအင်းဘာလို့ခုတော့ကြာနေဥမာဆိုတခုပဲကြာစမမေကွန်ကဲဟာနားပြမီအနန်းအနန်းအိုးအာပြပြနန်းမှုသမျှထဲမှာအကြဆုံးကဘလောက်ရှိတယ်ဘသူနဲ့လဲဝေးဝေးလောက်လားအင်းဖြေလားအင်းဖြေစမ်းမှာညီမလေးရယ်နင်ဖြေတယ်စမ်းညီရကြောင်ဘာလို့အဲဒါစကတဲ့9 laser ship မနဲ့အဲရုပ်ကြီးရုပ်ကြီးတွေပါရှိတာရုပ်ကြီးဖတ်ရုပ်ကြီးအလောက်ကြီးကြာပြီးတော့နန်းတာကိုယ်ပဲရှိတယ်เนาะအဲစမဟုတ်တယ်စမအင်အားခွေးလေးတော့အကြိုင်းနမ်းမှုတယ် you i idea ပေးတဲ့လူယူလို့မျိုးရှောက်မှာဘာလို့တကယ်ပြောတာစမအင်အားခွေးလေးကိုစမအကြိုင်းနမ်းမှုတယ်ဘာလို့ပြောတော့မလဲအဲ့ဟာတာတမဟုတ်ဟုတ်တယ်ခွေးကြီးကြောင်မပါဘူးတခြားပြောအဲ့ဟာတယ်တလိုက်ဆံမပါဘူးတလိုက်ဆံမပါဘူးဒါမေးကွန်းတော့တလိုက်ဆံလို့မပါတာဟုတ်အဲ့ဆိုပါလူဘောဟဲ့လူလူပြောဘူးလဲဘူးလဲအဲ့လေစမတောက်လိုက်ဟုတ်တယ်ဗဒူနဲ့တဲ့လို့တောက်တယ်တောက်တယ်တဲ့တောက်ဗဒူနဲ့လို့မွေးထားတာဘာအကောင်နဲ့လဲလို့မမေးစမတောက်ချလိုက်ပြီဟုတ်ချလိုက်ပြီမပြောတော့စမပြောလိုက်ပြီတော့လူတော့စမမပြောဟုတ်ကဲ့အဲ့ဒါဒီမှာနောက်ဆုံးတစ်ခုကို300လောက်ဖြေမယ်နောက်ဆုံးတစ်ခုနောက်ဆုံးတစ်ခုနော်ကလေးဘွားတော့ဟာတဲ့ကိုရင်ကြိုက်ခဲ့တဲ့ TV ကြော်ညာတစ်ခုကိုပြောပါတယ်တရုပ်ဆောင်ရပါတယ်အဟမ်းရတယ်ရှိရအဲ့ဒါဘယ်လိုတော့လုပ်လို့ပါလားတယောက်ချင်းစီပေါ့ကိုကြတဲ့ကိုလို့ပေါ့အေးဟာကျမအဝါပါလေဓာတ်လိုက်တာလေအဲ့တကြတချင်းထဲမှာကိုရာသာနေဝင်ဟာလေဟာငါပြောမျက်စီမိတ်လို့လက်ညှိုးထိုးထဲတာမင်းတို့ begin စဲတာချက်တာကျမနောက်တစ်ခုရှိတယ်ပါကီးခင်းတာကပါကီးမဆရာလေးဘယ်သူတွေဖုန်းနံပါတ်ဆရာလေးရမင်းသိချင်တယ်ဟုတ်ပါဘူးဖုန်းနံပါတ်ကိုတင်လို့ရတယ်အဲ့တချင်းထဲမှာတုံညာကိုကတုံညာတုံညာမြေတုံညာတုံချာအေးကျစင်ရချင်လိုက်ကျမတော့ဒီနေ့ကျနေတော့ကြည့်ပါလားလာလေရမ်းတချီရမ်းကောင်းတော့ကိုကြီးပ
把电视里的风都这么低。我练了，再说了，我有点刚学的，你练了。那那了，再的。哎，你手机里，你那是手机里，像样没样的，是吗？哎，这么多电视里的。你好。再的。孙女拿手没摘掉的，叫我爸爸。孙女拿手没摘掉的，让我摘毛摘干嘛？摘的，摘的，摘的，孙女拿手没摘掉的，干嘛？别要揪得起来嘛，摘风接受了，是让木，这把太摘了，哎，这毛出去，这把摘风都长血。结果摘了爸爸。结果。摘了爸爸，哎，这么容易就表达出来了，摘小白，摘下来了，死啦，摘下来了，死啦，吃够了，吃遍，给，给 ，Hello， 四哥。你妈的，结束一下呢，先不要再搞了。你把阿弟啦，阿弟啦，阿弟他拉没把那努力。狗屁看他们呀，没办法。对吧？结果你卖的。啊，结束一下的话嘞，比如说你看，今晚如果 Grandma 也 smooth on stage 嘞，前阵子你妈的不方便，你才陪他嘞，他出到 drink 去吧嘞。今晚如你那现在那可能找我都找不着了，咱们今晚如一起呗。今晚的天，天天的面面拉子路呗，别乱别乱，别别乱。Special guest 你要的结束一下的。结束一下。哎，我故意要收录一下的。Special guest， 我多 special guest， 雷曼。